ဒါတော့ကျွန်တော်တို့ဒါပထမဦးဆုံးချင်းကျွန်တော်တို့ကားရေးဆေးဆက်ပြာနဲ့ရေးဆေးနေရဖြစ်ပါတယ်ခင်ဗျာဒါကျွန်တော်တို့ပထမဦးဆုံးရေဆွေးပြီးတာဖြစ်ပါတယ်ခင်ဗျာရေဆွေးပြီးပြီဆိုတာနဲ့ကျွန်တော်တို့ကပထမအဆင့်မှာကွန်မွန်ရာဘင်းကိုစပြီးတော့မှတိုက်မှာဖြစ်ပါတယ်ခင်ဗျာဒါတော့ကျွန်တော်တို့ပထမအဆင့်ပေါ့နော်ဒီရာဘင်းကွန်မွန်ကိုစပြီးတော့မှဆွဲတာဖြစ်ပါတယ်ခင်ဗျာဒါကျွန်တော်တို့ပထမဦးဆုံးပေါ့နော် driving command တိုက်ပြီးရဲ့အရှင်နေဖြစ်ပါတယ်။ဟောဒီအောင်နဲ့ကျွန်တော်တို့ဒါ driving command တိုက်ထားတဲ့အရှင်နေနဲ့မတိုက်ထားတဲ့အရှင်နေနဲ့ကိုနည်းနည်းရှင်းကြည့်ပါဗျာ။ဟောအယောင်ကွာဟမှုလည်းအနှဲငယ်ရှိနေပါတယ်။ဒါကျွန်တော်တို့ကအဲ support လေးဆွဲတဲ့နေရာမှာတော့ဒါတစ်ချိန်ပဲရှိသေးရပေါ့။ first step ပဲရှိသေးတယ်ကျွန်တော်တို့ second ရဲ့ touch ရဲ့ကြံပါသေးတယ်ဗျာ။ကျွန်တော်တို့ဒုတိယအချိန်ပေါ့နော် power wash နဲ့ဒီကားလေးကိုလိုက်နေရဖြစ်ပါတယ်ခင်ဗျာအားလုံးပြီးစီးသွားရင်တော့ကျွန်တော်ဘေးပတ်လည်ရဲ့ပုံလေးကိုပြပြပါမယ်ဒါတော့ကျွန်တော်တို့နောက်ဆုံးအဆင့်ပေါ့နော်နောက်ဆုံးအဆင့်ကိုရောက်နေပါပြီကျွန်တော်တို့နောက်ဆုံးအဆင့်မှာတော့ကျွန်တော်တို့ wet super glossy ဆိုတဲ့ဖြီးလေးနဲ့ကျွန်တော်တို့တိုက်နေဖြစ်ပါတယ
ကျွန်တော်တို့ polish ပြီးသွားတဲ့အနေအထားမျိုးမှာကျွန်တော်တို့ရေအားစလုံးဝမတင်တဲ့အနေအထားမျိုးလေးကိုရိုက်ပြပေးတာဖြစ်ပါတယ်ခင်ဗျာ။အခုဆိုရင်ကျွန်တော်တို့ 3 step polish နဲ့ပတ်သက်ပြီးတော့မှကျွန်တော်မျှဝေပေးကြတာဖြစ်ပါတယ်ခင်ဗျာ။အခုဆိုရင်ဒီကားလေးလည်းပြီးတော့ပါပြီ။သူရဲ့အသားမှာကိုတတော်ကြီးကိုကလာလေတတော်ကြီးကိုတက်လာတာတွေ့ရတယ်နော်ကျွန်တော်တို့ဒီလိုမျိုး polish ကောင်းကောင်းဆွဲထားမယ်ဆိုလို့ရှိရင်ရာသီဥတုဒဏ်ကိုကောင်းကောင်းခံနိုင်မှာဖြစ်ပါတယ်ခင်ဗျာပြီးရင်အပြန်နေပြီးတော့မှကားပို့လာမဲ့ဖုံတို့တဲတို့အမုံတို့ပေါ့နော်ကားပေါ်မှာတန်ကြီးကြိုက်တာတို့အဲအဲ့ဒီအတွက်လည်းတန်ကြီးမကြိုက်အောင်ဒီ policy ကကြိုတင်ပြီးတော့မှကောက်ွယ်ထားပြီးသားလည်းဖြစ်တော့ပါလေခင်ဗျာမိတ်ဆွေတို့လည်းမိတ်ဆွေတို့ရဲ့ကားလေးတွေကိုထိန်းသိမ်းမယ်ဆိုလို့ရှိရင်အခုလိုမျိုးပဲကျွန်တော်တို့ဒီ 3 steps policy နဲ့တုံးပြီးတော့မှလုပ်မယ်ဆိုရင်ပို့ပြီးတော့မှအဆင်ပြေပါလိမ့်မယ်ခင်ဗျာဒီ 3 step policy ကဆိုလို့ရှိရင်ကျွန်တော်တို့6လတစ်ချိန်မဲဆူရဲ့ကားကိုတင်ပေးမယ်ဆိုလို့ရှိရင်ကားဘော်ဒီရဲ့စေးသားအည်တွေးရလဲပုံမကောင်းမှမှာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ဒါ PFBN Car Knowledge ကနေပြီးတော့မှကားနဲ့ပတ်သက်တဲ့အသိပညာပူးတာတွေကိုမျှဝေပေးနေတာဖြစ်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်